Hello, ladies and gentlemen, guys and girls. My name is Wife Guru again from sanditygura.org. This is our channel, Miss Guru. A local relation, money to money, John Lila, Timmy, Tinjami Mona. As all users here, a little bit, Lagong user here, Rory She. Oh, yeah, CEO, la manager, la supervisor, la Matthew. Now, the our user ID bar, I wanna. အော်အော်မှာယူဇာကယူဇာ ID ပါတယ်။အော်ပြီးရိုးပါတယ်ပေါ့နော်။အဲ့မှာရိုးပါလဲ ID ပါတယ်၊နိမ်ပါတယ်၊ယူဇာမှာလဲ ID ယူဇာနိမ်ပါတယ်။အော်အော်ရိုးကျွန်တော်ကတက်မှတ်ချင်တယ်ဆိုရင်ဒီမှာလာပြီးတော့ရိုး ID ဆိုလာပေးလိုက်တဲ့ခါကျရင်ဘာပြက်နာတော်တော်နိုင်လဲဆိုတော့အော်ကအလုံးနှစ်ခုရှိရင်ဒါဆိုရိုး ID ကနှစ်ခုစားရတယ်လို့နှစ်ခုထားရတယ်သုံးခုထားရတယ်ဖြစ်လိမ့်မယ်။အဲ့တော့ကျွန်တော်
Okay, room are your body bummer, let your song of Yaga time, IDA, nay, and name will be your rank of me. And a rank or a thigh, taba, being a rank to a stream of an hour. I am key rank, rank so ya too, and a hobby, and a rank ya wabi, that the root debate of Oki wise, or not a debate who disarm a pivot debate look over it. How is user or row or Nakulo of Madanima? User idea one, row idea one, other user idea one are. ရိုးအိုင်ဒီဝါကစီယူအော်စီယူဖြစ်တယ်ဟုတ်ပြန်နော်တို့ဘောပေါက်လိုက်တာမျိုးမျိုးရှိဘူးအာကျွန်တော်မှာစက်ခရစ်မှာတစ်ချက်ဆွဲပြလို့ရမယ်အနီရောင်းနဲ့အာယူဇာအိုင်ဒီယာ1ရိုးအိုင်ဒီယာ1ယူဇာအိုင်ဒီ1ဘာလို့ပြောအောင်ဒီအိုင်ဒီ1ကိုပြောတာဒီအိုင်ဒီ1ကိုပြောတာဒီအိုင်ဒီ1ဘာလို့လဲအော်အော်မဟုတ်လားရိုးအိုင်ဒီ1ဘာလို့ပြောအောင်ဒီအိုင်ဒီ1ကိုပြောတာရိုးအိုင်ဒီ1ဘာလို
ရေးပြမယ်နောက်တစ်ခုကိုကြည့်မယ်ဆိုကျွန်တော် user id က1 user id 1ဆိုတော့ id 1 id 1ကဘာလို့လဲအောင်အောင်ပေါ့ဟုတ်တယ်မလားဒီ row တော့ပြီးရအောင်ဆိုရင် row id က2တယ်အဲ့ဒါဆိုရင် row id 2ကိုတစ်ချက်ကြည့်မယ်ဆိုရင် row id ကဒီကောင်2ပေါ့အဲ့ဒါဆိုရင် supervisor ရနိုင်မယ်နော်โอเคနော်အော် supervisor ဒီမှာကျွန်တော်တကယ်ဆိုရင်ဒီမှာ2ဖြစ်ရမယ်ဒီမှာ3ဖြစ်ရမယ်ကျွန်တော်မှားလောက်တာလို့နော်ကြည့်အဲ့တော့ဒီအခုကြားရတဲ့ table ဖြစ်တဲ့ row user table က pivot table center table ပေါ့ဗျာနော် center table ဆိုတော့သူကဘယ်သူ့ကိုမှတ်တမ်းတင်တာလဲ user ရဲ့ id ကိုလည်းမှတ်တမ်းတင်တယ် row ရဲ့ id ကိုလည်းမှတ်တမ်းတင်တယ်ပြီးရင်သူမှတ်တမ်းတင်ထားတဲ့အချက်ပေါ်မူတည်ပြီး user id 1ဆိုရင်အော်အော်
user ID 1 ရဲ့ row ID 1 ဆိုရင် CEO ဟုတ်ပြီနော်အဲ့လိုသူကအဖြေထုတ်ပေးသွားမှာလေနော်အလွယ်တကူအဲ့တော့ကျွန်တော်တို့ကအခုမလုပ်ပြီးသွားရလေကျွန်တော်တို့ချက်ပြင်ကြည့်လိုက်အောင်မယ် clear ဟုတ်ကဲ့အဲ့တော့ run ကိုတည်ဆောက်ပြီးသွားရဆိုတော့ကျွန်တော်အဲ့ကော migrate လုပ်မယ်migrate မလုပ်ခင်ကျွန်တော်ကဘာလဲတည်ဆောက်အောင်လဲ row user table လဲတည်ဆောက်ပေးရအောင်မဒီအောင်ဆုံးက row user table နော်အဲ့တော့မှ row user migration ကိုတည်ဆောက်မှာတော့ဘောတစ်ချက်ပြန်နှိပ်ပြီး migration ရတော့ create sorry our row user userTable ပြင်ကြောင်းအတတ CID create row user လို့ပြီးလဲမယ်ဒီမှာ st မထည့်အောင်မေးဆိုဒီထားကျွန်တော် pivot table တိဆောက်တဲ့ခါကျရင်ဒီ pivot table ကဘယ်သူတွေအတွက်တိဆောက်ရှင်လာလဲကျွန်တော်သတ်မှတ်ရတယ်အဲ့တော့ row ရဲ့ row table ရဲ့ user table နှစ်ခုထိမ်းပါမလားဟုတ်မလား user table ရဲ့ row table ဒီ user table ရဲ့ဒီ row table ကိုထိမ်းပါအဲ့တော့သူ့ကိုကျွန်တော်က user row လို့နာမည်ပေးရတယ်ဒါပေမဲ့ alphabetically english အဖြေအစင်လိုက်သွားမယ်ဆို user row မဟုတ် row user ပေါ့ဗျာအားအရင်လာတာဟုတ်မလားအဲ့လိုတွေပြောင်းထည့်ပေးရတယ်ဒီနာမည်ကိုမိတ်ဆွေတို့ကျွန်တော်စိတ်ကြိုက်ပေးလို့မရအောင်နော်ပေးလို့မရအောင်ဒီ table နှစ်ခုနဲ့ချိန်ဆက်နေမှာဒီ table နာမည်ကviber ပေါ့ဒီဘက်ကကိုလာဆိုရင် viber_ကိုလာဆိုတဲ့ table ဖြစ်ရမယ် pivot table နာမည်ကဒီ clear table ကိုကျွန်တော်က pivot table လို့ခေါ်ရတယ်နော်အဲ့အရေးကြီးရေနော်ကျွန်တော်အမြန်ပြောနေလို့မေးဆိုလို့မဆောက်တယ်မှာလည်းဖတ်လေးနော်โอเคကြည့်အဲ့ဒါဆိုဒီတစ်ချက်ရပါပြီပြီးတော့ကျွန်တော်က row user table ကိုဖတ်ပြီးပြီဆိုတော့သူ့မှာကျွန်တော် ID နှစ်ခုထပ်ထည့်မယ် table ပြီးရင် integer ရဲ့ integer ပြီးရင်သူကကြတော့ user ID နောက်တစ်ခုကကြတော့ row ID ဒီပြန် table BLE table စလုံးပေါင်းမှားပါဆိုရတယ်ပြီးရင်ကျွန်တော်မျက်လုံးကဘယ်လိုလဲအမရှာညံ့အော် user ရဲ့ပြီးတော့our row_id ရူဇာ id ရဲ့ row id ရဲ့ကျွန်တော်ရှိပြီရှိပြီကျွန်တော်ကလာ migrate လာလောက်တော့ php ertisan migrate ပြီးရင်ကျွန်တော်ကဟဲ့ဒီ database မှာတစ်ချက်လာကြည့်ကြည့်မယ်အဲဒါကျွန်တော်က user table ကတော့အစားကြေးရှိတယ် row table အစ်ပေါ်လာတယ်အဲ့ row table က s တဲ့เนาะ modern name က s မပါဘူး singular ဟောဒါ table name က plural ပေါ့เนาะ row user ကတော့ pivot table ဖြစ်တဲ့ကြောင့် s တိမထည့်ရတယ်เนาะသူကကြာကျွန်တော် pivot table ဒီလိုလိုမှာ row နဲ့ user ဆိုတဲ့ table နှစ်ခုအလုံးလုံးမှာအဲ့တော့ကျွန်တော် row နဲ့ user လာအဲ့မှာတစ်ချက်လောက်ထည့်လိုက်မယ် row တွေတစ်ချက်လောက်ထည့်မယ်ပြောတော့ sorry row တွေတစ်ချက်လောက်ထည့်မယ်ဆိုတော့ row ကိုတစ်ချက်သွားပြီး insert လို့လောက် row လေးကိုထားလိုက်မယ်ကျွန်တော် run ကကြာတော့ကျွန်တော်က CEO ရဲ့CEO မဟုတ်ဗျာSUPER super VIS visor ပြီးရင်ကျွန်တော်ကဒီမှာလာပြီးတော့ရူ supervisor ရေလုံးနေပြီ PROGIA MMR programmer ပြီးရင်ဒီမှာလာပြီးတော့နောက်တစ်ခုထပ်ထည့်မယ် DEV ရလို့ပြီးအတပလောပါသူ့ကြောင့် time stamp လေးတွေထည့်ပေးလိုက်မယ်မတန်နိုင် time stamp အဲ့တော့ programmer ရဲ့ developer ရှိရောဗျာနော်အဲ့မှာတစ်ချက်လာကြည့်လိုက်မယ်ကျွန်တော် programmer နဲ့ developer လို့ရှိလာပြီအဲ့တော့ row user table မှာကျွန်တော်မှတ်တမ်းတင်မယ် row user table မှာမှတ်တမ်းတင်မယ်ဆိုတော့ row user table မှာ user id insert ချက်လုံးမယ် user id 1 user id 1ဆိုတာဘယ်လိုပြောအောင်မေးဆွေးလို့သိရနော်မကြောင်အလုပ်ကောင်တစ်ချက်ဖွင့်ပြမယ်ဘာဖွင့်လို့မရဘူးဒီကောင်လေးဒါ user id 1 viber ကိုလာ viber ကိုလာဆုံး1လို့ပြောလိုက်မယ်ဒါဆိုရင် programmer ဟောနော်ပြီးရင် time stamp ကိုဒီမှာတစ်ချက်ယူထားစိတ်ကြိုက်ဒီမှာလည်းတစ်ချက်ယူထားလိုက်အဲ့ဒါဆိုရင် user id 1ဖြစ်တဲ့ viber ကိုလာ row id 1ဖြစ်တဲ့အလုပ်ဝင်ရလိမ့်မယ် row id 1ဆိုတာဒီပါလို့ပါဖြစ်မယ်ကျွန်တော်တစ်ချက်ပြရမယ်မိတ်ဆွေဟိုဘလူးပြန်တော့ okay တွေ့ပြီနော် row အဲ့တော့ဒီမှာတစ်ချက်နှိပ်ချလိုက်ရင်က row id row ကဘယ်လောက်ဖြစ်မလဲဆိုတော့1ပြီးရင် user လည်းကျွန်တော်တစ်ချက်ဖွင့်တာပဲကြည့်အဲ့တော့အခု pivot table မှာကျွန်တော်က user id 1 row id 1ကိုတက်မှတ်တယ်အဲ့ဒါမျိုးစီကိုတစ်ချက်မှတ်တာပြီးတော့ user id 1 row id 2လို့တက်မှတ်မယ်ပြီးရင်ကျွန်တော်မှလာပြီးတန်ဖိုးတစ်ချက်ထည့်မယ်ဘာတက်မှတ်လိုက်လဲဆိုတော့မျိုးစီကိုကြည့်ရင်တော့တည်ရတာမသိခဏလေးကျွန်တော်ထပ်ပြောပြမယ်ပြီးရင်ကျွန်တော်ကကိုနှိပ်ချလိုက်အားလုံး okay ပါပြီအဲ့တော့မှတစ်ချက်ကြည့်လိုက်ကျွန်တော်က user id က1နဲ့ user id 1ဆိုတာဘယ်လိုလဲ id 1ဆိုတော့ wifi ကိုလာဘောဟုတ်တယ်မလား user table မှာတော့ကြည့်ပေါ့ပြီးရင် row id က1နဲ့ row table မှာတော့ကြည့်ပါမှာဒါ row table လေနော် row id က1က programmer အဲ့တော့ wifi ကိုလာဟာ programmer ဖြစ်တယ်ဖြစ်သွားအောင်ဟုတ်တယ်မလားအဲ့လိုပဲကျွန်တော် insert ထပ်လုပ်မယ်အဲ့လိုပဲနောက်တစ်ခုလည်းကြည့်လိုက်user id 1 row id 2 user id 1က wifi ကိုလာပဲဟုတ်ပြီနော်နေရ row id 2ကတော့ developer အဲ့တော့ wifi ကိုလာအလုံးနှစ်ခုအောင်ရှိရေ programmer ရော developer ရောပေါ့နော် okay good job နောက်တစ်ခုကျွန်တော်တို့ထပ်ထည့်မယ်ဒီမှာလာပြီးတော့ insert ဆိုပြီး row user အနေနဲ့ user id 2 fiber ကိုလာအတွက်သူကကြတော့အလုပ်ကတစ်ခုပဲရှိမယ်သူ့ကိုကျွန်တော်က2ပေးထားလိုက်မယ်သူက developer ပေါ့နော်အဲ့တော့မှတစ်ချက်ကြည့်ရင်ကျွန်တော်က user id 2က row id 2 user id 2မှာဘယ်လိုရှိလဲဒီမှာ2မှာကြည့်လိုက်ရင်နေရ fiber ကိုလာပြီးရင်သူရဲ့ run ကကြတော့2ကကြတော့ developer row မှာချင်းနော်โอเคကဲအဲ့ဒီလုပ်ငန်းစဉ်ကျွန်တော်ထွက်လုပ်မယ်လေနော်အဲ့ဒီလုပ်ငန်းစဉ်ကိုလုပ်မယ်ဆိုကျွန်တော်ဒီမှာဒါလေးပြောအောင်လဲဆိုကြည့်ရကျွန်တော်
ပြောရမှာအမေလို့အဲ့တော့နံပါတ်1က role model တိဆောင်မယ်တိဆောင်ပြီးွားကြီးကျွန်တော် migration နဲ့တိဆောင်ပြီး migrate လည်းလုပ်ပြီးွားကြီးတန်ဖိုးကြီးလည်းထည့်ပြီးွားကြီး allowable function တိဆောင်မယ်အဲ့တော့ပြီးတော့သူ့ကိုကျွန်တော်ကအဲ့ဒီ allowable function ကိုuse role allowable user object okay ကျွန်တော်တိဆောင်ထားတဲ့ user object ကနေပြီးလှမ်းတုံးဝင်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တကယ်လက်တွေ့လုပ်ငန်းတွေမှာဒီတိုင်းလုပ်မှာဘယ်လိုလုပ်မှာလဲဆိုတော့ user တယောက်ကိုတင်ရင်၎င်း user ရဲ့ကျွန်တော် role ကိုရှာခြင်းလားဟုတ်ပြီနော်အဲ့တော့ user ကိုကျွန်တော် ID နဲ့ပေးလိုက်မယ် role ပြီးရင် gap ပါရလာရင်လည်း user ရဲ့ ID ကိုရလာရင်၎င်း user ရဲ့ role ကိုပေးပါလို့ကျွန်တော်ပြောလိုက်မယ်ဟုတ်လားပြီးရင်ကျွန်တော်က closure တစ်ခုကိုခေါ်မယ်၎င်း closure မှာကျွန်တော်သတ်မှတ်ခြင်းနဲ့ shell ကိုသွားသတ်မှတ်မယ်နောက်ထပ်ကျွန်တော် user ကို select မှတ်လိုက်အောင်မယ် user us er user တွေကမှာfile နဲ့တုံးလိုက်မယ် dollar sign id ဆိုပြီးတော့အဲ့ဒီ id ကဘယ်ရရမှာလဲ function ကနေ passing လုပ်မှာ function ကိုကြတော့ query string ကနေရတာမှာဟုတ်ပြီလားအဲ့တော့အဲ့ဒီ user ရဲ့မှာ name ကိုကျွန်တော်အဖြေထုံးမယ် account ပြီးရင် user ရဲ့မှာ name ကိုအဖြေထုံးလိုက်မယ်ဟုတ်ပြီလားအဲ့ user id row ကိုတစ်ချက်ကြွားကြည့်မယ်ဒီမှာလာပြီးတော့ user id row အဲ့တော့1ကဘာဖြစ်နေမလဲ wifi cooler ဖြစ်နေမယ်အဲ့တော့ use ကuserID row မှာကျွန်တော် force လက်ထည့်ရမှာမှတ်ထည့်။ Okay နော်။အဲ့တော့ wifi cooler ဖြစ်နေမယ်။ again user id 2ပေးရင်နော် wifi cooler ဖြစ်နေမယ်နော်။အခုကျွန်တော်တို့က many to many relation ကိုတည်ဆောက်မှာနော်။ many to many many relation ကိုတည်ဆောက်ပြီးတော့row တွေအားလုံး return ပြန်ပေးပါလေနော်။ row တွေအားလုံး row တွေဘယ်လိုလဲ။ hey row တွေအားလုံး return ပေးမှာပေါ့။ row က programmer လား။ကျွန်တော်က wifi cooler လို့ပြလိုက်တူလို့ programmer လို့ပြအောင်လို့ပေါ့။ဟုတ်နော်။ wifi cooler လို့ပြလိုက်ရင်အလိုနေ wifi cooler ရဲ့အလုပ်ဖြစ်တဲ့နေမှာအပလော့ပါအောင်ပြအောင်အဲ့လိုဖြစ်အောင်လို့ကျွန်တော်တို့လုပ်မှာအဲ့တော့မှလာပြီးတော့ကျွန်တော်ကနံပါတ်1ကကျွန်တော်တို့မှရှိတဲ့ table တွေကမှအခု user ကိုရလာပြီဆိုတော့ user table ထဲမှာကျွန်တော်တို့ကြည့်ညာမယ်ဟုတ်ပြီနော် public function ဒီတစ်ခါကျွန်တော်တို့က many to many relation လीနော် many to many relation ဆိုတော့ကျွန်တော်တို့ user roles တွေကို user ပါရဲ့အဲ့တော့ iduI return many to many relation မှာကျွန်တော်တို့သုံးမှာ belong to many ဆိုရဲ method လीနော်အလိုကBE allowing G belong to many red method ပြီးတော့ဘယ်မှာရမှာလဲကျွန်တော်က app ပြင်မှာသို့ကကျွန်တော်ဒီဆောက်ခဲ့တဲ့ role model တွေကနေရမှာဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ကလမ်းခေါ်လိုက်ပြီးဆိုတာနဲ့ user name ကိုသုံးပြီးမှကျွန်တော် library ခံခဲ့လိုက်မယ်လမ်းခေါ်ပြမယ်အခုဗာလဲ user တွေကမှကျွန်တော် rules ကိုလမ်းခေါ် our yes rule ကိုလမ်းခေါ်ပြီးအဲ့ဒီကမှ role ရဲ့ role မှာကျွန်တော် rank လို့ပေးခဲ့ရမှာလားဒီမှာrow မှာကြတော့ rank run ပေးခဲ့တာအဲ့ row ရဲ့ rank run ကိုရှာမယ်အဲ့ဒါဆိုရင်မှာလိုက်အဖြေထုတ်ကြည့်လိုက်ဒါဆိုနှစ်ခုအောင်ပြရမယ်အော် fiber ကုလားဆိုတစ်ခုပဲပြရမှာအဲ့ define property run run ကိုမတည်ဘူးလေဘာကြောင့်လဲကျွန်တော်က row တွေအများကြီးရှိတဲ့အတွက်ကြောင့်အဲ့တော့ဒီမှာလာပြီးတော့ကျွန်တော် for each နဲ့အဖြေထုတ်မယ် dollar sign us ရ user ရဲ့မှာ ours row လို့နော်ပြီးတော့မှကျွန်တော်က echo dollar sign our row ရဲ့rank run ကိုဖြေထုတ်မယ်နော်အဲ့တော့ imageo refresh လုပ်လိုက်ရင် double ပါတဲ့ fiber cooler fiber cooler ကျွန်တော်အလုပ်တစ်ခုပဲတက်မှတ်ခဲ့တာဟောဒီမှာကြည့်လိုက် project ပမာလဲဆိုတော့ဒီမှာတော့ fiber cooler ဖြစ်တဲ့ user id 2 ဟာအလုပ်တစ်ခုပဲရှိရတော့ number 2ဆိုရယ် row id 2ပဲရှိရယ် row id 2က double ပါလေနော်အခုကျွန်တော် wifi cooler ဖြစ်တဲ့ user id 1ကိုကျွန်တော်လမ်းပေးကြည့်လိုက်မှာဒါဆိုရင် wifi cooler က programmer လည်းဖြစ်တယ် developer လည်းဖြစ်တယ်အဲ့ဒါကိုကျွန်တော်နည်းနည်းလေးဒီမှာလာရော line break ခံလိုက်မယ်အဲ့တော့ my refresh လုပ်လိုက်ရင် programmer လည်းဖြစ်တယ် developer လည်းဖြစ်တယ်လို့ပြအောင်နော်အဲ့ဒါကိုဒါကိုကျွန်တော်က belong to many many to many relation လို့ခေါ်တယ်လုပ်ငန်းနေရာမိတ်ဆွေကိုနည်းနည်းရှုံရှုံနေလိမ့်မယ်ဒါပေမဲ့တခြားစဉ်းစားကြည့်ရင်လွယ်ပါတယ်မိတ်ဆွေတို့ကျောင်းမှာလုပ်ငန်းနေရာနှစ်မျိုးရှိရယ် user table ရယ် row table ရယ်ရှိတယ်အဲ့ user နဲ့ row ကအားရချိဆက်ထားခြင်းမရှိဘူးသူတို့နောက်ခုချိဆက်ပေးဖို့အတွက်ကျွန်တော်က pivot table တစ်ခုဖန်တီးတယ် pivot table က row user table pivot table ရဲ့နာမည်ကိုကျွန်တော်စိတ်ကြိုက်ပေးလို့မရဘူးကျွန်တော်တို့ရဲ့အလုပ်လုပ်မဲ့ table နှစ်ခုရဲ့နာမည်ကိုရောပေးရတယ်လုပ်လုပ်မဲ့ table နှစ်ခုက user ရဲ့ row ရဲ့ဖြစ်တဲ့ကြောင့်ကျွန်တော်က row user လို့ပေးလိုက်တယ်ဒါပေမဲ့ row user လို့ဘာလို့ user row လို့မပေးလဲဆိုတော့ alphabetical နည်းအဲကနေဘာလဲအခရာစင်ကင်ရပေါ့ r အရင်လာတယ် u ကတော့နောက်မှလာတယ်အဲကြောင့်မလို့ကြိုင်ပေးရတယ်နော်โอเคအဲ့ဒါပြီးတော့ကျွန်တော်သူ့အသုံးပြုဖို့လက်တွေ့အသုံးပြုရင်ဘာ method ကိုတုံးတော့ကျွန်တော် belong to many ဆိုတဲ့ function ကိုကျွန်တော်အသုံးပြုပါတယ်เนาะလွယ်လွယ်လေးပဲတော့ကျွန်တော် lower down define လုံးချင်းချင်းပြင်ချင်းเนาะအဲ့ဒါဆိုရင်မျိုးစုခဏနားလဲဝါလိုက်မယ်ကျေးဇူးများဒီမှာ wifi cooler က sandy cooler.org